Okay TBH Labs နေကြိုဆိုပါရစေကျွန်တော်ဒီနေ့ showcase လုပ်ပေးမှာ MSI ရဲ့ Modern 14မှာModern 14ကိုမှသူက version 2မျိုးရှိတယ်ပေါ့နော် Ryzen နဲ့ version 2မျိုးလည်းရှိတယ် Intel နဲ့ version 2မျိုးလည်းရှိတယ်ကျွန်တော်ဒီနေ့ review လုပ်မယ့်ကောင်က Intel Tiger Lake CPU နဲ့ကောင်ဆိုတော့ဘာတွေထူးခြားမလဲဘာတွေအတားမလဲဘာတွေအနည်းမလဲနည်းနည်းလေး show ကြည့်မယ်ပေါ့နော်ဆိုတော့ပထမဦးဆုံးအနေနဲ့ဒီ laptop ကိုကြည့်လိုက်တာနဲ့သိတာမှာသူ့ရဲ့ဒီ physical appearance ပေါ့နော်တော်တော်လေးကို lightweight ဖြစ်တယ်တော်တော်လေး compact ဖြစ်တယ်တစ်ချိန်တည်းမှာပဲ rigid ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးရတယ်ဒီမှာဖွင့်ကြည့်လိုက်မယ်ဗျာတော့ဖွင့်လိုက်လို့ရှိရင်ဒီလိုမျိုးလေးနည်းနည်းလေးအပေါ်ကြွတက်လာတဲ့ဟာလေးပါတယ်ဒီလိုကြည့်ရင်တော့သိပြီးတော့မသိတာဘူးဘေးတိုက်ကြည့်ရင်တော့သိတာမယ်ဆိုတော့အဲ့ဒီ shot လေးကိုကြည့်လိုက်ဗျာအဲ့လိုမျိုးလေးဆိုတော့အဲ့လိုမျိုးလေးလုပ်လိုက်ခြင်းအပြင်အောက်မှာနေရာလွတ်သွားတယ်ဆိုတော့ air flow နည်းနည်းပိုကောင်းမယ်လက်ကနေပြီးတော့တင်ရိုက်မယ်ဆိုလို့ရှိရင်နည်းနည်းပိုအဆင်ပြေတယ်ဆိုတော့တင်ရိုက်မယ်ဆိုရင်အဆင်ပြေတယ်ဆိုတော့သူ့ရဲ့ keyboard လေးကိုနည်းနည်းကြည့်ကြည့်မယ်ပေါ့နော်ဆိုတော့ flex တွေတော်တော်လေးနေတယ် all round metal body တော်တော်လေးကို clean ဖြစ်တယ် MSI လို့မထင်ရလောက်အောင် clean ဖြစ်တယ်ဆိုတော့ဒီ keyboard ပေါ်က font တွေကအစဒီကောက်မှာသုံးထားတဲ့ accent တွေပေါ့နော် color accent တွေကအဆုံး MSI ရဲ့ gaming lineup တွေနဲ့ကွဲထွက်နေတယ် MSI သုံးနေကြ color တွေပုံစံမျိုးတွေသုံးထားတာမဟုတ်ဘူး MSI ရဲ့ဟို dragon logo တွေပါတယ်လည်းဒီနေရာမှာတွေ့ရမှာမဟုတ်ဘူးဒါ MSI ရဲ့ဘယ်လိုပြောရမလဲbusiness နည်းနည်းဆန်ဆန် creative နည်းနည်းဆန်ဆန်အဲ့လိုမျိုးပေါ့နော် luxury ဘက်ကိုပို့သွားတယ်ပေါ့ဒါပေမဲ့ luxury ဘက်ကိုသွားတယ်လို့ပြောရအောင်လဲသူ့ရဲ့ feature တွေကအရင်ကြီး sophisticated ဖြစ်အရင်ကြီး complex ဖြစ်ပြီးတော့အရင်ကြီးဈေးကြီးနေတာမျိုးလည်းမဟုတ်ပြန်ဘူးဆိုတော့ budget laptop လည်းမဟုတ်ဘူး luxury laptop လည်းမဟုတ်ဘူးအဲ့ဂျားတွေကနေရာလောက်မှရှိတယ်ဆိုတော့ကဲပြောနေတာနည်းများသွားပြီ keyboard ကိုဆက်မယ်သူ့ရဲ့ keyboard က keycap တွေကတော်တော်ကြီးကြီးပဲ spacing လေးတွေထားတာလေးကလည်းမိုက်တယ် keyboard ကတော့တော်တော်လေးမိုက်တယ်ဒီရိုက်နေတဲ့အချိန်မှာ wobble ဖြစ်နေတဲ့ဟာမျိုးခံစားချက်မျိုးမရဘူးစိတ်သွားတိုင်းကိုပါတယ်ဆိုတော့ခံစားချက်မျိုးကိုပေးတယ် thin and light laptop ဖြစ်တဲ့အတွက် travel တော့အရင်မရှိဘူးဆိုပေမဲ့သူကနေပြန်ပေးလိုက်တဲ့ feedback လေးက MSI ရဲ့တခြားသောgaming laptop တွေကိုသုံးထားဘူးတဲ့သူတွေဆိုလို့ရှိရင်တော့သိလိမ့်မယ်အဲ့ဒီခံစားချက်မျိုး MSI ရဲ့ keyboard ဆိုတာတော့သိတာစီတယ်ညာဘက်မှာတော့ဆက်လေးမှဖြစ်တဲ့အတွက် number တွေပါတယ်မပါဘူးအောက်ဘက်က trackpad အကြောင်းဆက်ပြောမယ် trackpad လေးကအရင်ကြီးတော့မကြီးလာဘူးဆိုပေမဲ့သူ့ရဲ့ glass surface လေးကတော်တော်လေးသုံးလို့အဆင်ပြေတယ်ထူးခြားစွာနဲ့ပဲဒီ click လေးကတော်တော်လေးမိုက်တော်တော်များများသော laptop တွေမှာဒီအဲ့လို physical click လောက်ရတာမိုက်လေးမရှိဘူးပေါ့နော်အရန်ထဲမှာဈေးမကြီးနေဘူးဆိုရင်အဲ့နေရာတွေကမိုက်လေးမရှိဘူးဆိုတော့ကဲကျွန်တော်တို့ဒီ ports တွေအကြောင်းဆက်ပြောမယ်ဘယ်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ power import အတွက်အပေါက်ပါမယ်ဒီနေရာမှာတစ်ခုလေးသဘောမကျတာကဒီကောင်ကဒီပေါက်ကြီးနဲ့အသွင်းရတာပေါ့နော် type C နဲ့အသွင်းရတာမဟုတ်ဘူးဒါပေမဲ့ type C နဲ့သွင်းကျင်တယ်ဆိုလို့ရှိရင်လည်းသွင်းလို့ရတယ်ဒါပေမဲ့ type C ကဒီကောင်မှာဒီတစ်ပေါက်ပဲပါလာဆိုတော့ဒီကောင်နဲ့အသွင်းနေတဲ့အချိန်မျိုးမှာ type C accessories တွေသုံးလို့မရဘူးအဲ့ဒီတစ်ခုလေးပဲရှိတာကျန်တာအကုန် fine နေကိုဆက်ကြည့်လိုက်မယ်ဆိုလို့ရှိရင် HDMI ပေါက်ပါတယ်ခုနကကျွန်တော်ပြောတဲ့ type C port မှာဒီ logo လေးကိုမြင်နေဆိုလို့ရှိရင်တော့သိမှာပါဒါ Thunderbolt အပေါက်ပေါ့နော် USB 4 အပေါက်ပေါ့ပြီးတော့လို့ရှိရင် micro SD card reader လည်းပါတယ်ညာဘက်မှာဆက်ကြည့်လိုက်မယ်ဆိုလို့ရှိရင် USB Type A နောက်ထပ်2ပေါက်ရယ် 3.5mm နဲ့ mic နဲ့ combo ပေါက်ရယ်ကိုထပ်တွေ့ရမယ်ဆိုတော့အပေါက်တင်မှာလုံလောက်ဆုံလင်းပဲမရှိတာဆိုလို့ Ethernet port လောက်ပဲရှိတယ် Ethernet port ကလည်းအရင်ကြီးလိုလာတယ်တော့မဟုတ်ပါဘူးအထူးသဖြင့်ဒီလိုတင်းတဲ့ light တွေမှာကျတော့ Ethernet port ကဘယ်လိုသွားထည့်မလဲဆိုတော့ သူ့ body နဲ့ရှင်းလိုက်မယ်ဆိုရင်တော့ပြည့်စုံလုံလောက်လို့ပြောလို့ရတယ်အောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဒီမှာ speaker ပေါက်2ပေါက်ကိုတွေ့ရမယ်ပေါ့နော်သူရဲ့ speaker တွေကဘယ်လိုပြောမလဲအရင်ကြီးတော့crystal clear တော့မဟုတ်ဘူးဆိုပေမဲ့တော်တော်လေးကိုကောင်းတဲ့အထဲမှာတော့ပါတယ်လို့ပြောလို့ရပါတယ်အဲ့လိုပဲအရင်ကြီးကောင်းတယ်လို့ပြောလို့မရပေမဲ့တော်တော်လေးကောင်းတယ်လို့ပြောလို့ရတဲ့အနေအထားတစ်ခုကသူ့ရဲ့ monitor ဟုတ်ပါဘူးဗတဲ့ display အဲ့ display က 1080p ပဲ 60Hz ပဲဟိုအရင်ကြီး flashy out of ordinary ဖြစ်နေတာဘာမှမပါဘူး color လည်း accurate ဖြစ်တဲ့လောက်ကတော့ဖြစ်တယ်ဒါပေမဲ့creative professional တွေကိုတော့အရင်ကြီးအမကိုးစေခြင်းဘူးဒီကောင်းရဲ့ color profile မှာနော် MSI True Color ထဲမှာ sRGB mode ကိုတွားပြောင်းထားလိုက်လို့ရှိရင်ကိုအလုံးလုံးနေတဲ့ဟာနဲ့အနီးဆက်ဆုံးဟို color space ကိုတော့ရလိမ့်မယ်ဒါပေမဲ့အရင်ကြီးတော့ color မှန်တာကိုမတွေ့ရဘူးမှန်တဲ့လောက်မှန်တယ် consumer တွေအတွက်အဆင်ပြေတယ်
prosumer တွေအတွက်လည်းအဆင်ပြေကောင်းပြင်နိုင်တယ်ဒါပေမဲ့ professional တွေအတွက်ကတော့တောင်းတဲ့အဆင်ပြေမှာမဟုတ်ဘူးတခြားသော brightness တွေဒီ viewing angle တွေဘာမှပြောစရာမလိုဘူးတော်တော်လေးအဆင်ပြေတယ်တော်တော်လေးကောင်းတယ်ပြီးတော့သူ့မှာ14လက်မှသင်းတဲ့ light ဖြစ်တဲ့အတွက် dedicated GPU တော့မပါဘူးသူ့မှာ MX450 နဲ့ပဲဒါပေမဲ့ MX450 လောက်ကလည်းတော်တော်အလုပ်ဖြစ်ပါသေးတယ်နည်းနည်းပါး game လေးပါလေးအနည်းနဲ့အချင်းဆော့ကျင်တယ်ဆိုလို့ရှိရင်အဆင်ပြေတယ်ဥပမာ Dota 2လောက်ဆော့မယ်ဆိုလို့ရှိရင်ကတော့အဆင်မပြေစရာအကြောင်းမရှိဘူးဆိုတော့ specification အနေနဲ့မှာဒီကောက်မှာကျွန်တော်ဟိုးရှေ့တုန်းကပြောခဲ့သလိုမျိုးပဲ Intel ရဲ့ Core i7 1165G7 Tiger Lake CPU သုံးထားတယ် low power CPU ပေါ့နော်ဒါပေမဲ့လည်းတော်ရုံတင့်ရုံ text တွေတော်ရုံတင့်ရုံ application တွေအတွက်ကတော့လုံလောက်တဲ့ juice ကိုထုတ်ပေးနိုင်လိမ့်မယ် 8GB RAM 500GB NVMe M.2 SSD ဆိုတော့အခုခေတ်အတွက်ပေါ့နော် bare minimum လုံလောက်တဲ့ဟာကိုတော့ဒီကောက်မှာပါတယ်ဒါပေမဲ့အရင်ကြီးhigh intensive high performance သိရမလား performance မှာမကောင်းရင်ငါအလုပ်ကတော့ဖြင့်အဆင်ပြေမှာမဟုတ်ဘူးဆိုတဲ့သူတွေအတွက်ကလွဲလို့ရှိရင်တော့တော်ရုံlight editing တွေ light photoshop တွေအဲ့လောက်တွေမှာတော့အဆင်မပြေစရာအကြောင်းတော့မရှိဘူးကျွန်တော်အနေနဲ့ဒါဆိုလို့ရှိရင်တော့ဒီလိုမျိုး premium ဆန်ခံစားမှုကိုပေးတဲ့ laptop တစ်လုံးမှာတော့ 16GB 1TB လောက်ရမယ်ဆိုလို့ရှိရင်တော့ပို့ပြီးတော့သဘောကျပြီးလိမ့်မယ်ဒါပေမဲ့အဲ့နှစ်ခုစလုံးကလည်း configure လုပ်လို့ရတာပဲအဆင်ပြေပါတယ်ပြီးတော့အရင်တုန်းကထည့်ပြောလေးမရှိပေမဲ့အခုပြောရမယ့်အပိုင်းကတော့ webcam သူ့ရဲ့ webcam ကအပေါ်မှာရှိတယ်ဆိုတော့ဒီမှာကြည့်လိုက်ဗျာဒီ laptop ရဲ့ display ဘေးပတ်လေကဘောင်အချင်းလေးထဲမှာဒီကောင်လေးကိုရောက်အောင်ထည့်ပေးထားတယ်ဆိုတော့မဆိုးဘူးเนาะအောက်မှာရှိနေတဲ့ထည့်စားလို့ရှိရင်တော့အများကြီးပိုကောင်းတယ်ပြီးတော့ဒီကောင်မှာမကြိုက်တဲ့အချက်တစ်ချက်နောက်ထပ်တစ်ခုကိုထပ်ပြောပါဆိုရင်သူ့မှာ biometric login မှာပေါ့ဆိုတော့ကျွန်တော်အမြင်နဲ့ပြောရမယ်ဆိုလို့ရှိရင်တော့ဒီနားဒါမှမဟုတ်ဒီနားလောက်လေးမှာ fingerprint scanner လေးတော့ထည့်ပေးထားတဲ့နေမဟုတ်လို့ရှိရင်လည်း IR scanner ပေါ့နော်တခုခုတော့ပါတဲ့နေအခုကတော့Windows ဆက်လို့ဒီကောင်မှာသုံးလို့ရမှာမဟုတ်ဘူးဝင်မယ်ဆိုလို့ရှိရင် pin code နဲ့ပဲဝင်တောင်းမှုလို့ရှိရင် password နဲ့ပဲဝင်အဲ့လိုဝင်ရလိမ့်မယ်ညအဲ့ဒါလွယ်လို့ရှိရင်တော့ပတ်စံနဲ့အများကြီးမသုံးညင်ဘူးเนาะတော်တော်လေးကိုတက်ရဲတောင်းတင်းနဲ့ပေါ့ပါ work and နည်းနည်းလေး play laptop လိုချင်တယ်ဆိုလို့ရှိရင်ကတော့ MSI Modern 14ကို recommend ပေးလို့ရပါတယ်ကဲခင်ဗျားတို့အနေနဲ့ရောဒီတင်းနဲ့လိုက် laptop တစ်လုံးမှာဘယ်လောက်ထိမျှော်လင့်ထားတယ်ဘာတွေကိုအဓိကသုံးပြလဲဒီ MSI Modern 14မှာခင်ဗျားတို့အကြိုက်နဲ့ကိုက်ညီတာပါရှိပြီးတော့ခင်ဗျားတို့အကြိုက်နဲ့မကိုက်ညီတာဘာတွေရှိလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့